ကြောင်းနေသိပဲရေဦးရင်မကစကားတွေစီကတော့ခုံးတက်မိကပြုံးနေပြုံးနေစုံးသမကြီးတော်မူချက်တော့ကဒတ်တာမဟုတ်တဲ့လူသူမကလည်းမဲတီတာမဟုတ်တဲ့ချစ်တဲ့เจ้าတို့ကရေးပွဲထားတဲ့ဒါကကျွန်တော်ရဲ့လီကတဘုတ်ကြီးစရာမဟုတ်တဲ့เจ้าကိုအဲ့လိုကျွဲပြတယ်သူမကတက်တက်လေးနဲ့ရေတာကရှဲလာတယ်စိတ်ကပါချားရဲ့အပြုံးနဲ့နှောင်းသားကိုထုတ်ထုတ်ပြအတကြီးပြုစုပေးမဲ့သူကရက်ကဖူးဖူးလေးနောက်ဘက်ဆ
ာအချစ်ရလို့ချစ်သူပါလို့ဖြားမှရည်သူထားတဲ့ဒီဘလူးကနဲ့သမီးနားစိတ်ကိုတစ်ချေးနေတည်ကျူးပြမယ်ဘုံမာတန်ရှုံးနေငါသူ့ရဲ့လာမမျောတယ်သူကပြုံးလိုက်တိုင်းငါရက်တန်သွားတယ်ကျွန်တော်ရဲ့နှလုံးအိမ်လေးတယ်ဒီဒီတတာပြောမယ်ငါသူတယောက်ကိုပဲချစ်တယ်ကွဲဘူးရောတော့ကလေးလေးနေလာမှာငါတတလုံးပဲရှိနေတယောက်ထဲတော့ဝင်လာဖို့တဲ့ရင်ခွင်တကားဖို့ဖွင့်ထားပဲမင်းရဲ့လက်ကိုတွဲပြီးတော့လူပုံအလဲမှာဝင်ကြွမယ်တစ်ချက်တစ်ချက်ပြုံးလိုက်တဲ့အပြုံးနဲ့ဒီလူကိုတုံအောင်တော့ဟော်ဒီအပုတ်ကောင်ကလော်ကီရေးရဲမင်းနဲ့လှုပ်ဆောင်ပါ privacy အိမ်မက်တွေကိုစိတ်ကူးနဲ့ဆေးချင်ဒါကြောင့်မင်းနဲ့လမ်းခွဲဖို့အကြောင်းနေဘယ်တော့မှမတွေးနဲ့ပြတ်သက်ကြီး तू မကထက်ထက်ပြီးပြူစားလဲရရတနေ့ကျရင်မင်းကိုလက်ထက်ပြီးယူမစိတ်ကူးနဲ့ပျော်ရွှင်နေတဲ့အိမ်မက်တွေတဲ့ဖြူရောင်ကောင်ဝေလေးဝေပြီးပါမမိတ်ကပ်တွေနဲ့တခါတလေအချိန်မပေးလို့စိတ်ပြတ်မနေနဲ့ကွာ तू နဲ့ဘဝရဲ့လက်တွဲပေါ်မိတ်ဖက်စီမင်းစိတ်ကူးနဲ့ပျော်ရွှင်နေတဲ့အိမ်မက်တွေတဲ့ဖြူရောင်ကောင်ဝေလေးဝေပြီးပါမမိတ်ကပ်တွေနဲ့တခါတလေအချိန်မပေးလို့စိတ်ပြတ်မနေနဲ့ကွာ तू နဲ့ဘဝရဲ့လက်တွဲပေါ်မိတ်ဖက်စီမင်း yeahOkay, okay.